ကောင်းဆုံးတော့တီးထားပဲ။ငါတီးထားတာမင်းချက်လည်းမသိဘူး။ကြိုက်တယ်ကြိုက်တယ်ကောင်းတယ်။အဲ့ဆိုကျွန်တော်လိုင်းမတင်လိုက်အောင်လေနောက်ခုနော်။ဟုတ်ကဲ့။ကျေးဇူးပါကော။